Bismillahirrahmanirrahim ဒီနေ့ကတော့ဟလာကျွန်တော်တို့ကတခြားလူတယောက်ကိုအကျွေးပေးထားတယ်ဆိုရင်အဲ့ဒီအကျွေးပေးထားတဲ့သူစီကနေဟလာအကျိုးခံစားခွင့်ကျွန်တော်တို့ရယူခွင့်မရှိဘူးရယူခွင့်မရှိဘူးဒါနဲ့ပတ်သက်ပြီးတော့အီမာမေအဘူဟာနီဖာရာဟ်မတ်တူလာအလိုင်ကဟလာဒါနဲ့ပတ်သက်ပြီးဘလောက်တောင်ရှောက်ကျင်တယ်ဆိုတဲ့အဖြစ်ပြက်လေးတစ်ခုကိုတင်ပြမှာဖြစ်အီမာမေအာဇမ်အီမာမေအဘူဟာနီဖာရာဟ်မတ်တူလာအလိုင်ကဂျနာဇာတစ်ခုဖတ်ဖို့အတွက်သွားနေတဲ့ခါကျတော့အဲ့ဒီကဘဆန်ကိုရောက်တဲ့ခါကျတော့ဟလာအဲ့ဒီမှာလုံးဝအရေးအာတာမရှိဘူးနေရတော်တော်လေးကြစ်တောက်ပူနေအဲ့ဒီအနီးနားမှာတော့အိမ်လေးတစ်လုံးရှိတယ်အဲ့ဒီမှာတော့အိမ်အရေးရှိအီမမ်ဆပ်နဲ့ပါဝါတဲ့ဂျနာဇာမှာလိုက်ပါဝါတဲ့လူတွေကအီမမ်ဆပ်ကိုရှောက်ထားကြတယ်အီမမ်ဆပ်ဟိုအရေးလေးမှာတွားပြီးတော့နေလိုက်ရင်မကောင်းဘူးလားယနေ့ဂျနာဇာဖတ်ဖို့အတွက်ဟလာဒဖန်ဒီဘာလို့ဖို့အတွက်ပြီးရတဲ့ခါကြလို့ရှိရင်ဟလာအဲ့ဒီမှာတွားလိုက်မှာပေါ့အဲ့တော့အဲ့ဒီမှာတွားပြီးတော့နေလိုက်ပါဆိုတော့အီမာမ်အဘူဟာနီဖာရာဟ်မတ်တူလာလည်းကဘာဖြစ်လဲဆိုတော့အဲ့ဒီအိရှင်ကတဲ့ငါ့ကိုအကျွေးပေးစရာရှိတယ်အဲ့ဒီအိရှင်ကငါ့ကိုအကျွေးပေးစရာရှိတယ်ငါကသူ့ရဲ့အိမ်အရေးမှာတွားပြီးတော့နေလိုက်တယ်ဆိုရင်ငါကသူ့စီကနေအကျိုးခံစားလိုက်တယ်ဆိုပြီးတော့ငါစိုးရိမ်အလောရှင်မြတ်ထမှာငါအဲ့ဒီလိုတွားပြီးတော့သူ့ရဲ့အရေးမှာနေလိုက်တဲ့အတွက်ကြောင့်အလောရှင်မြတ်ကထံတော်ပါမှာငါဟာအတိုးစားတဲ့လူတွေရဲ့စည်ရင်တွေကိုပါသွားမလားဒါကငါစိုးရိမ်နေတဲ့ဘာကြောင့်လဲဆိုရင်တမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ကမေကြားထားတဲ့ကုလ်ကရဇင်ဂျရာနဖအန်ဝဟူဝရီဘာဘယ်အကျွေးကနေပြီးတော့မှအတင်ဟာအကျိုးခံစားလိုက်လေအဲ့ဒီအကျိုးခံစားတာဟာအတိုးပဲဒါကြောင့်မလို့ငါအနေနဲ့စိုးရိမ်တယ်ငါဒီမှာတွားပြီးတော့အရေးလေးတွားခိုလိုက်တာနဲ့ငါသူ့ကိုပေးထားတဲ့အကျွေးကနေအကျိုးခံစားလိုက်တာဆိုပြီးတော့အဲ့လိုဖြစ်မှာကိုစိုးရင်တဲ့အတွက်ကြောင့်ငါမတွားခြင်းဖြစ်တဲ့နေပူထဲမှာပဲအီမမ်ဆပ်ကရက်နေလိုက်ဒီကနေကျွန်တော်တို့ဗာသိရလဲဆိုတော့ကျွန်တော်ရဲ့အီမမ်ဆပ်ကအတိုးကနေအဲ့ဒီလောက်တောင်ရှောင်ကျင်တဲ့အတွက်ကြောင့်ကျွန်တော်တို့ကလည်းဒီအတိုးကိစ္စတွေကနေအထူးပဲသတိထားပြီးတော့ရှောင်ကျင်တဲ့ဆိုတာကိုတင်ပြအပ်ပါတယ်ဒါကိုတစကီရာတုလ်အောလီယာဆာမီနာ23မှာပေါ်ပြထားပါ